န္တလေးမြစ်ကျနာမဟာဗျူဟာလမ်းပိုင်းအောင်လာမယ့်2026ခုနှစ်ဇန်နဝါရီလ3ရက်နေ့မှာတော့ပြန်လည်ဖြတ်တန်းသွားလာခွင့်ပြုတော့မှာဖြစ်ကြောင်းရေမောင်းများထံကသိရပါတယ်။မန္တလေးမြစ်ကျနာမဟာဗျူဟာလမ်းပိုင်းအောင်ခဏတာယာယီဖြတ်တန်းသွားလာခွင့်ပြုခဲ့တော့လေပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့မှာစ၍မန္တလေးမှာမြစ်ကျနာတက်မဲ့အသက်ကားများကိုစကိုင်းတိုင်းဒေသကြီးခင်ဦးမြို့နယ်တွင်ပိတ်ပင်ထားသည်မှာယနေ့အထိဖြတ်တန်းသွားလာခွင့်ပိတ်ပင်ထားဆဲဖြစ်တယ်လို့ကုန်စည်ပို့ဆောင်ရေးရေမောင်းတဦးက EPN သတင်းဌာနကိုဆက်သွယ်ပြောပါတယ်။အသက်ကားတွေကိုယနေ့အထိဗျူဟာလမ်းပိုင်းကဖြတ်တန်းသွားလာခွင့်ပိတ်ထားတယ်။အစင်းကားတွေကိုတော့သွားခိုင်းတယ်။လမ်းမှာခီးတဲ့ကကုန်ကားထောင်ကျော်ပိတ်မိနေလို့ရင်းတွေကိုရှောင်ကွင်းလမ်းကနေသွားဖို့ပြောဆိုတာတွေရှိတယ်။ရှောင်ကွင်းလမ်းကသွားရင်ရင်မောင်းတွေအတွက်အရန်ခက်ခဲတယ်။လမ်းကဆိုဇက်ကူရတာနဲ့ကုန်ကြစရိတ်အရန်များတယ်လို့သူကဆိုပါတယ်။မဟာဗျူဟာလမ်းပိုင်းအောင်လက်နက်ကင်ဖွဲ့စည်းများကဖြတ်တန်းသွားလာခွင့်ပိတ်ပင်ထား၍အချို့ကုန်စည်ကားနဲ့ခီးတဲ့ပိုးဆောင်ရေးရင်များမှာနောက်ကြောင်ပြန်လှည့်သွားသည်များရှိတကယ်တော့အချို့ရင်များမှာလည်းရှောင်ကွင်းလမ်းမှာခက်ခက်ခဲခဲသွားလာနေရတယ်လို့ခီးတဲ့တူကထည့်သွင်းပြောပါတယ်။ကုန်ကားတွေအနေနဲ့ရှောင်ကွင်းလမ်းကနေသွားဖို့မလွယ်ဘူး။အဲတော့နောက်ပြန်ဆုတ်သွားတဲ့ကားတွေလည်းအများကြီးပဲ။တချို့လည်းရှောင်ကွင်းလမ်းကနေတက်သွားကြတယ်။လမ်းမှာဘယ်လောက်ကြာမလဲတော့မပြောတတ်ဘူး။မန္တလေးမြစ်ကျနာဗျူဟာလမ်းပိုင်းကိုတော့လာမယ့်2026ခုနှစ်ပိုင်းမှာပြန်လည်သွားလာခွင့်ပြုမယ်လို့ကြားတယ်။အခုလောလောဆယ်တော့ပိတ်ပင်ထားတော့မယ်လို့သူကဆိုပါတယ်။မန္တလေးမြစ်ကျနာဗျူဟာလမ်းပိုင်းအောင်လာမယ့်2026ခုနှစ်ဇန်နဝါရီလပိုင်းအတွင်း၌ပြန်လည်ဖြတ်တန်းသွားလာခွင့်ပြုမိဖြစ်ကြောင်းလက်နက်ကိုင်ဖွဲ့တစ်ခုနဲ့နီးစပ်သူတဦးရဲ့ပြောဆိုမှုအရသိရှိရတော့လေ EPN သတင်းဌာနအနေဖြင့်တီးခြားအတည်ပြုနိုင်ရန်တာဝန်ရှိသူများထံဆက်သွယ်စုံစမ်းလျက်ရှိပါတယ်။အဆိုပါလမ်းပိုင်းအောင်ဆက်လက်ပိတ်ပင်ထားပါကကချင်ပြည်နယ်အတွင်း၌အခြေခံစားသောက်ကုန်စည်နဲ့လူသုံးကုန်ပစ္စည်းများဈေးနှုန်းမြင့်တက်ခြင်းနဲ့ကုန်စည်ပြက်လက်ခြင်းများဖြစ်ပေါ်လာမည်ကိုဒေသခံများစိုးရိမ်လျက်ရှိနေပြီးမန္တလေးမြစ်ကျနာတညအိတ်နှစ်ရက်ခီအောင်ရဲတပ်တစ်ဖက်ကြော်ကြားခက်ခဲသွားလာနေရ၍ခီးတဲ့ပို့ဆောင်ရေးရင်လိုက်အချို့နဲ့ကုန်စည်ပို့ဆောင်ရေးရင်လိုက်အချို့မှာယာယီရက်နာနေရတယ်လို့မြေပြင်သတင်းအချက်အလက်များအရသိရပါတယ်။